နိုင်ငံတော်ကြံပေးဒေါ်ဆန်းစုကြည်ရဲ့နိုင်ငံရေးကျင်းနာလွတ်မြောက်ရေးကြိုးပမ်းမှုကြညာချက်ထွက်ပေါ်လာပြီးနောက်တနေ့မှပဲကျောင်းသားတွေနိုင်ငံရေးတက်ကြွလှုပ်ရှားသူတွေလွတ်မြောက်တော့မယ်ဆိုတဲ့သတင်းတွေပြန့်နှံ့လာခဲ့ပါတယ်။သတင်းသမားတွေကျောင်းသားမိဘတွေလွတ်မြောက်လာသူတွေကိုဂုံပြုကြိုဆိုဖို့နှီးစက်ရာကျင်းထောင်အသီးသီးကိုစောစောစီစီအရောက်သွားနေကြတာပါ။ကျောင်းသားတွေဝင်းရံပြည်သူတွေအများဆုံးအကျဉ်းချခံထားရတဲ့တာယာဝတီထောင်ရှိမှာတော့ကျိုးစိုးဂုံပြုတ်မဲ့မိဘတွေမိဆွေတွေရဲဘော်ရဲဘက်တွေနဲ့စီကားနေပါလေ။တာယာဝတီတရားဥပဒေမှာလဲအနေနဲ့ရရက်ကလာရောက်ဂုံပြုတ်ကျိုးစိုးသူတွေနဲ့တင့်လျံနေပါလေ။အဲ့ဒီမှာဒီမျိုးကမျိုးဆက်တဲ့ကျောင်းသားဒုဘဝိုင်းကလည်းမြိုင်မြိုင်ဆိုင်ဆိုင်ရှိတာပါဗျာ။ကျောင်းသားတွေကိုအားလုံးပြန်နှုတ်မယ်ကြားလို့ကျွန်တော်တို့ရောက်အောင်လာခဲ့တာပါဗျာ။ကျောင်းသားဆိုကျောင်းသားပတ်သက်လို့ကိုယ့်ကိုဝါရမ်းပြောင်းလို့ဒါကတော့ကျွန်တော်ကျောင်းသားလှူရှားမှုဆိုတော့ကျွန်တော်တို့တိုင်းပြည်ပညာရေးစနစ်ပြောင်းလဲရေးကိုဥတည်ပြီးလုပ်တဲ့အတွက်ကျွန်တော်တို့နေရာဒါပြည်သူသားတယောက်အနေနဲ့ရောဘတော်ကိုယ်စားတောင်းနေရောတကိစ္စမှာကျွန်တော်ကတော့ကြိုဆိုရမှာဖြစ်ပါတယ်သူတို့ရင်ထဲမှာပြည်သူသာပထမပြည်သူသာဒုတိယပြည်သူသာတတိယဖြစ်ပါလေအခုလိုလွတ်မြောက်ခွင့်ရတာကပြည်သူတွေရဲ့သဘောဆန္ဒပြည်သူတွေဝိုင်းပြီးတောင်းဆိုလိုပါအဲ့အတွက်ဘာဖြစ်ပြည်သူတွေဘက်ကတောင်းကြည့်လို့ကျွန်တော်တို့အခုထောင်အပ်ထွက်လာပြီဆိုရင်လေပြည်သူတွေရဲ့အကျိုးဆောင်ရွက်ရင်းနဲ့ကျွန်တော်ဘက်ကလည်းပြန်ပြီးတောင်းကြည့်ဖို့ကြိုးစားပါမယ်လို့ပြောချင်ပါတယ東山素地へ滴下借借やれか古路人で苦労しばね。မနေ့ကတော့ငါပေါ့နော်ကျမတို့ဒီကြီးညာချက်စပြီးတော့ထွက်လာတဲ့အချိန်ကလေးကဒါဒေါန်းဆန်းစုကြည်ကိုနိုင်ကလှုပ်ဖို့ကိစ္စကိုစပြီးတော့ပြောပြီးစပြီးစူးစမ်းပြီးဆိုတာပေါ့ကျမတို့သိလိုက်ရတဲ့အချိန်မှာဒါတော်တော်များများကကြေနက်နက်နဲ့ပဲဝမ်းမြောက်ဝမ်းသာရှိကြပါတယ်သူတို့ရှစ်ဆက်ဘာတွေလှုပ်ဖို့ကြံနေပါသေးတယ်ကျွန်တော်တို့မှာမပြီးသေးတဲ့ကျွန်တော်ဆက်လုပ်ရမယ့်တာဝန်၃ခုရှိရဲ့နှစ်ခုကတော့ဒီចောင်းသားသမဂ္ဂနဲ့ဆိုင်တဲ့တာဝန်ဖြစ်တယ်တစ်ခုကတော့ဒီမျိုးသားရေးနဲ့ဆိုင်တဲ့တာဝန်ဖြစ်တယ်ဒါဘာလို့ဆိုဒီចောင်းသားသမဂ္ဂနဲ့ဆိုင်တဲ့တာဝန်တစ်ခုကကျွန်တော်တို့2012တုန်းကဒီဘာကသာဘုံလုံးဝဲကော်မတီဖွဲ့ခဲ့တာဒီ6 9ချိန်မြောက်ចောင်းသားညီလာခံကျင်းပနိုင်ဖို့ចောင်းသားသမဂ္ဂတည်ဝင်ယက်တီခွင့်ရရှိဖို့အတွက်ဖြစ်တယ်
ဟိုနောက်ဆုံးကျင်းပခဲ့တာ1960ဆိုအချိန်ကာလကြာခဲ့ပြီဒီကာလအတွင်းမှာဆိုပြည်သူတို့ကြောင်းသားညီလာခံအကောင့်တွေမပေါ်နိုင်ခဲ့ဘူးဒီလာမဲ့နှစ်ကာလတွေမှာအကောင့်တွေပေါ်နိုင်အောင်ကျွန်တော်တို့ကစ조사ခဲ့တယ်ဒီတော့ကျောင်းသားတမကပြည်ဝင်ကျောင်းထဲမှာရည်တည်ခွင့်ရပြီပြည်သူတို့ကြောင်းသားညီလာခံတခုဖြစ်ပါအောင်လို့ဒါကျွန်တော်တို့ရဲ့ပထမဆုံးတာဝန်ဒုတိယတာဝန်ကတော့ဒီနိုင်ငံရဲ့ပညာရေးစနစ်ကိုကမ္ဘာအဆင့်မီပညာရေးစနစ်ဖြစ်အောင်ပြည်သူတွေပညာတက်အောင်လို့ကျွန်တော်ဆက်ပြီးတောင်းဆိုအောင်မှာဖြစ်တယ်အဲ့တော့ဒီကျွန်တော်ပညာရေးပြည်ဝင်ပြောင်းလဲမှုကိစ္စတော့ဟာတောင်းဆိုခဲ့တဲ့အချက်ဆက်တစ်ချက်ကိုလည်းဆက်ပြီးတောင်းဆိုအောင်မှာဆိုရနဲ့ပူးပေါင်းဆောင်ရွက်သွားရအောင်မှာဖြစ်တယ်ဒီတောင်းအနုကတော့ကျောင်းသားသမဂ္ဂနဲ့ဆိုင်တဲ့တောင်းအောင်ပါအစိုးရတကူသူတို့ဘယ်လိုမြင်ပါလဲဒါနှစ်သိမ့်မှာပေါ့เนาะဒါဒီမိုကရေစီတိုင်းဒီမိုကရေစီအပြောင်းလဲကာလမှာဒါထူးထူးခြားခြားအနေနဲ့အများဝမ်းသာရတဲ့အနေအထားတည်းရဲ့ဖန်တီးပေးတဲ့အတွက်ကြောင့်မို့လို့ဒါကျေးဇူးတင်ရမှာပါအစိုးရတက်ကိုပေါ့เนาะအစိုးရကိုကျေးဇူးတင်ရပါဘူးဒေါ်ဆန်းစုကြည်ကိုသူတို့ဘယ်လိုမြင်ပါလဲသူမှရွေးချယ်ထားတဲ့ပုံစံရှိရပေါ့เนาะအဲ့ပုံစံတိုင်းသူစပြီးတော့ဒါကိုစ조사သွားတယ်ဒီဘက်မှာလည်းကျမတို့ကျေးဇူးတင်ပါတယ်ဒေါ်ဆန်းစုကြည်ကိုလည်းဒါလူလူကောင်းဆောင်တယောက်အနေနဲ့ကတိတစ်ခုကိုပေးခဲ့တယ်အဲ့ကတိကိုလည်းတည်အောင်ပြနိုင်ခဲ့တယ်ကျွန်တော်တို့တိုင်းပြည်အပြောင်းလဲမှာဟိုတကယ်ကိုကတိတည်တဲ့နိုင်ငံခေါင်းဆောင်မျိုးအင်တန်လိုအပ်နေတယ်ကျွန်တော်တို့ဆိုလို့ရှိရင်ကတိတည်တဲ့နိုင်ငံခေါင်းဆောင်ဆိုမတွေ့ရတာကျွန်တော်မျိုးဆက်တွေတော်တော်ကြာနေပါပြီအဲ့တော့တကယ်ကတိတည်တဲ့နိုင်ငံခေါင်းဆောင်ဖြစ်လာတဲ့အတွက်လည်းကျွန်တော်တို့ဒါဝမ်းသာရပါတယ်အစိုးရရဲ့နိုင်ငံရေးရည်ကြီးမှုတွေဟာကျောင်းသားလှုပ်ရှားမှုတွေပေါ်ဘလို့တက်ရောက်မှုရှိပါလေ။ဦးသိန်းစိန်အစိုးရလက်ထက်ကာလအထိဟိုနိုင်ငံကာချာမှာတော်တော်လေးနေမနေတဲ့အခြေအနေရှိရယ်။အခြားနိုင်ငံမှာပြည်သူတွေပညာတတ်ဖို့အကြောင်းသားတွေပညာတတ်ဖို့နောက်မျိုးဆက်ကလေးတွေပညာတတ်ဖို့အတွက်ကိုအုံနောက်နဲ့ရင်းပြီးပညာနဲ့ရင်းပြီးတော့စ조사နေတဲ့အချိန်မှာကျွန်တော်တို့ကဒီလိုမျိုးပညာရေးစနစ်ရဖို့တော့ခေါင်းနေကြောတွေနဲ့ရင်းပြီး조사ရတော့ဖြစ်နေတယ်။ဒါတော့နိုင်ငံရဲ့ဟိုကာချာအခြေအနေအစဉ်တိုင်းနိုင်နေသေးတယ်။ဒီနိုင်ငံအုပ်ချုပ်နေတဲ့ကောင်းဆောင်နေရဲ့စဉ်းစားတွေးခေါ်ပုံပုံစံအားလည်းအရင်ပုံစံနဲ့မထွက်ဖက်နဲ့အာရုံရှင်စနစ်ပုံစံအပေါ်မှာပဲရှိနေသေးတယ်လို့မြင်ရတယ်။ဒီနောက်လာမယ့်ဒီ NRI ဆိုရကာလမှာတော့ဒီလိုမျိုးနိုင်ငံရေးချင်းဒီထက်ပိုပြီးတော့တခုထပ်ပြီးတော့မြင့်လောက်မယ်လို့ကျွန်တော်တို့မျှော်လင့်တယ်။အဲ့ဒီအတွက်ဒီလိုမြင့်အောင်လဲကျွန်တော် WiMi ဆိုရနဲ့ပူးပေါင်းဆောင်ပြီးတွန်းအားပေးရမှာ။ဒီတော့ကျွန်တော်တို့ကနောက်လာမယ့်မျိုးဆက်တွေပညာတက်ဖို့အတွက်ကိုကြောင်းတဲ့ခေါင်းနဲ့ရင်းရတဲ့ကိစ္စမျိုးအဖန်တလဲလဲပြန်ဖြစ်လာမှာမျိုးမဖြစ်စေဘဲနဲ့တခြားနိုင်ငံတွေနဲ့တန်းတူပဲအုံနောက်နဲ့ရင်းပြီးရလာတဲ့ပညာရေးမျိုးအုံနောက်နဲ့ရင်းပြီးတော့ပူးပေါင်းဆောင်လို့ရလာတဲ့အဖြစ်မျိုးမျှော်လင့်ပါတယ်အဲ့တော့အဲ့လိုရအောင်လဲကျွန်တော်ဆက်ပြီးပူးပေါင်းဆောင်ပေါ့ဖက်ရှိကျောင်းသားတွေကိုတာဝန်လွှဲဖို့သူတို့ပြင်ဆင်ထားကြပါတော့ကျွန်တော်စတဲ့ချက်ကိုအစိုးရနဲ့အတူညှိနှိုင်းပြီးတောင်းဆိုသွားမယ်နောက်တစ်ကြိမ်ကျတော့ကျွန်တော်ကျောင်းသားပြည်လုံးကျောင်းသားညီလာခံပေါ်လာဖို့အတွက်ကိုကျွန်တော်လက်ရှိကျောင်းတက်နေတဲ့ကျောင်းသားတွေကိုဥဆောင်တဲ့ဘောကော်မတီတစ်ခုပေါ်လာဖို့အတွက်ကျွန်တော်ဆက်ပြီးစ조사သွားမှာပါလက်ရှိအရတားအစိုးရကိုသူတို့ယုံကြည်ပါသလားဟုတ်ပါတယ်ဒီစိုးရနဲ့ပတ်သက်လာလို့ရှိရင်တော့ကျွန်တော်အစိုးရယုံကြည်မှုရှိပါတယ်ဒီမှာမှန်တယ်သွားလို့ရှိရင်ဟိုပန်းနိုင်ရောက်မယ်ဆိုပေမဲ့ကျွန်တော်ကလူငယ်စိတ်ចောင်းသားဆိုတာလူငယ်စိတ်တွေဖြစ်တယ်အဲ့ဒီအတွက်ကိုကျွန်တော်တချို့နေရာတွေမှာအားများတဲ့ကိစ္စတွေလည်းရှိရင်ရှိနိုင်ပါတယ်ဒါပေမဲ့ဗာပဲဖြစ်ဖြစ်ဟိုကိုလူမျိုးကိုတိုင်းပြည်ရဲ့မျက်နှာကိုကြည့်ပြီးတော့ကျွန်တော်အကောင်းဆုံးပူပေါင်းဆောင်ရွက်သွားနိုင်ပါတယ်ဒါတော့ပေးလာသည်စစ်သားတွေရဲနေတယ်တန်းခွဲတွေကြောက်ကြတယ်အားလုံးကိုပြူပြီးကြတယ်အေးအော်ဒီလိုရှိကမဘာလို့ပြောရရှိအေးအော်ဒီဈေးမလွေလက်ပုံနန်းနန်းဖြစ်နေကျိုးစိတ်တောင်းရယ်တမီဟုတ်ဖြစ်နေမြန်မာနိုင်ငံကြီးရဲ့ပထမရှိဖွဲ့စည်းပုံပြင်ဆင်ရေးအတွက်ဘာလို့ဘလို့လုပ်ကြမှာလဲလူတိုင်းတောင်းတရအနေနဲ့ကတော့ဒီနောက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုပြည်သူတွေအားလုံးလိုလာတဲ့ဒီမိုကရေစီညီကြတဲ့အခြေခံဥပဒေတစ်ခုဖြစ်အောင်တိုင်းရင်းသားတွေလက်ခံတဲ့ Federal Democracy စနစ်ကိုအခြေခံတဲ့အခြေခံပြည်အောင်ဟိုအခြေခံဥပဒေဖြစ်အောင်လို့ကျွန်တော်ဆက်ပြီးတော့တခြားနိုင်ငံအဖွဲ့အစည်းတွေအားလုံးနဲ့ပူးပေါင်းဆောင်ရွက်သွားပြီးတော့သူတို့နဲ့အတူတူတိုင်ဆက်ပြီးတိုင်ပွဲဝင်ရအောင်ပါပါဒီမှာစော်ကားဝင်မဖြစ်နိုင်ဘူးဘာလို့ဟူးကြလားဘာလို့အဲနဲ့ကြီးလားဘာလို့ရအေးအော်ဒီတော့ဒီမှာမဖြစ်နိုင်ဘူးအေးအော်ဒီကိုပဲအေးအော်ဒီကိုယူအေးအပီလာရှိရနေညနေ၄နာရီထုတ်ကန်ဒီမှာတော့ကိုရင်ဆိုင်လေးနေရွေကိုကြိုးပြန်တာ
သူတို့အမှန်တကယ်လွတ်မြောက်ခဲ့ကြပါ၏ကျောင်းသားတွေဟာကောင်းခြင်းဆိုးခြင်းချီးမွမ်းခြင်းကဲ့ရဲ့ခြင်းစတဲ့လောကဓာတ်တရားတွေကိုကြော်ဖြတ်ရင်းရှေလျားလာတဲ့သမိုင်းလမ်းကြောင်းပေါ်မှာဆက်လက်ရှောက်လန်းနေပါတယ်ကျွန်တော်ဇေယျပThank you.